တန်းတူအခွင့်အရေးတွေရရှိဖို့အတွက်ငြိမ်းချမ်းစွာဆန္ဒထုတ်ဖော်တောင်းဆိုရာကနေလက်နက်ကင်တော်လှန်ရေးဘက်ကိုကူပြောင်းသွားတဲ့အဓိကအကြောင်းရင်းနဲ့ပတ်သက်ပြီးဘဒူဆော့ကလေစီကတော့အခုလိုမျိုးပြောပါတယ်တစ်ဖက်ကဖာဆာဘလာအစိုးရကနေပြီးတော့လက်နက်ကင်တော်လှန်ရေးဟိုဘက်ကိုရောက်အောင်တုံ့ပို့တဲ့ဆွေးနွေးမှုပြောဆိုမှုမျိုးတွေနဲ့ကျွန်တော်တို့ရင်ဆိုင်ကြုံတွေ့ရတဲ့အချိန်မှာနောက်ပိတ်ဆုံးကျွန်တော်တို့ရဲ့ KNU ရဲ့ဌာနချုပ်တော်၎င်း KNDU ရဲ့ဌာနချုပ်တော်၎င်းကိုဟောသူတို့ဝင်ရောက်စီးနှင်းတိုက်ခိုက်တဲ့ပုံမှာကျွန်တော်တို့ရဲ့1949 January 31 ရက်နေ့မှာကျွန်တော်တို့ရဲ့ကင်းလက်နက်ကင်တော်လှန်ရေးပေါ်ပေါက်လာခဲ့တာဖြစ်တယ်လွတ်လပ်ရေးရပြည်နောက်မှာတော့ဂရီနီနဲ့ကရင်တိုင်းသားတွေသာမကတခြားတိုင်းသားလူမျိုးစုတွေကလည်းသူတို့ရဲ့လွတ်လပ်ခွင့်ကိုယ်ပိုင်အုပ်ချုပ်ခွင့်တန်းတူအခွင့်အရေးတွေကိုအုပ်ချုပ်သူဗမာအစိုးရအဆက်ဆက်ကမပေးတဲ့အပြင်လူမျိုးဖြစ်တည်မှုတွေကိုအတိမတ်မပြုရာကနေလက်နက်ကင်ခုခံတော်လှန်စစ်ကိုစတင်ခဲ့ကြတာဖြစ်တယ်လို့ပြောပါရယ်အနာဂတ်မှာဖက်ဒရယ်ပြည်ထောင်စုနိုင်ငံကြီးတည်ထောင်ပြီးတော့နေထိုင်ကြမယ်ဆိုတဲ့ဂတိကိုအတင်နဲ့ပါဝင်လာခဲ့ကြတယ်ပေါ့အဲဒါပေမဲ့လည်းဒီဂတိကိုအတင်မဖြစ်လာတဲ့အခါမှာတော့ဒီတယံဇာရတွေပေါ်များတဲ့အတိုင်းပြည်ကပြည်တွင်းစစ်တွေနဲ့ပဲတောက်လျှောက်ပေါ့နော်နေ90ကျော်ဖြစ်ခဲ့ပြီးတော့ဒီအိန္ဒိချင်းနိုင်ငံတွေနဲ့ရှင်အဆဆရရအာနိုင်ကြခဲ့ရတယ်ဖွံ့ဖြိုးတိုးတက်မှုတွေလည်းနောက်ကျကြံခဲ့တယ်ကချင်လွတ်လပ်ရေးအဖွဲ့ KIO အနေနဲ့လည်းလွတ်လပ်ရေးရပြန်နောက်ပင်းလုံးမှာသဘောတူထားတဲ့အခြေအနေမျိုးပြည်ထောင်စုမျိုးဖြစ်မလာတဲ့အခါလက်နက်ကင်တော်လှန်ရေးကိုစတင်ခဲ့တာလို့ဆိုပါရယ်အရင်နောက်1980ဆွေးနွေးပွဲမှာလည်းငြိမ်းချမ်းရေးအဆင့်ကိုမရောက်ဘဲဆွေးနွေးပွဲနဲ့အဆုံးသတ်ခဲ့ရာကနေနောက်ပိုင်းလှုပ်ခဲ့ကြတဲ့ဆွေးနွေးပွဲတွေငြိမ်းချမ်းရေးအတွက်ညှိနှိုင်းမှုတွေကမအောင်မြင်ခဲ့ဘဲဒီနေ့အချိန်ထိရောက်လာခဲ့တာလို့ဆိုပါရယ် KIO ကနေစဉ်းစားတာတော့ဟိုရေရှည်နိုင်ငံရေးဖြစ်ပါတယ်ဟိုနိုင်ငံရေးကိုနိုင်ငံရေးရဖြစ်ရှင်းမယ်ဆိုတဲ့မူဆွဲကြိုင်တာဖြစ်ပါတယ်ဒါပေမဲ့အစိုးရအဆက်ဆက်ကအပြစ်ခတ်ရဆိုင်ရေးကိုပဲအဓိကထားပြီးဆွေးနွေးခဲ့ကြတာဖြစ်တယ်အဲ့တော့အဓိကဒီရီမန့်ချက်မတူတဲ့အပေါ်မှာဆွေးနွေးလိုက်တိုင်းဘယ်တော့မှမအောင်မြင်ခဲ့တာဖြစ်ပါတယ်အဓိကကွာချက်ကတော့အရင်ချက်ပါပဲအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ဦးဆောင်တဲ့အစိုးရလက်ထက်အထိတွေးဆောင်ဆွေးနွေးမှုတွေကမအောင်မြင်ခဲ့ဘူးလို့ဗိုလ်ချုပ်ခွန်မော်ကဆက်ပြောပါရယ်အဓိကတော့အရင်ဖောက်ထားပြီးသားလမ်းဟောင်းပေါ်မှာရှောက်နေရတဲ့ပြဿနာပါပဲအဲ့တော့အရင်ဖောက်ထားပြီးသားလမ်းကြောင်း2008ဆိုတဲ့အခြေခံလမ်းကြောင်းပေါ်မှာရှောက်လို့ရှိရင်တော့အောင်မြင်နေစရာအကြောင်းရှိပါဘူးအဓိကအကြောင်းကတော့ဟို Federal တို့ပြည်တော်စုတို့ဆိုတဲ့အာမဟုတ်ပါဘူး2008နဲ့ဟိုအဓိကငွေတဲ့လမ်းကြောင်းပေါ်မှာဆွေးနွေးနေရတဲ့အတွက်ကြောင့်မအောင်မြင်တာဖြစ်ပါလေ2008ဖွဲ့စည်းပုံအခြေခံဥပဒေရဲ့အခြေခံမူတွေထဲမှာပုံမှန်20ကတက်မတော်သည့်ဖွဲ့စည်းပုံအခြေခံဥပဒေကိုကာကွယ်စောင့်ရှောက်ဖို့အဓိကတာဝန်ရှိသည်လို့အတိအလင်းပြဋ္ဌာန်းထားတာဖြစ်ပါတယ်ပင်လုံစာချုပ်ဟာမြန်မာနိုင်ငံတမိုင်းမှာအရေးပါတဲ့တိုင်းရင်းသားပေါင်းစုံသွေးစည်းညီညွတ်ရေးရဲ့တင်ကြတာဖြစ်ခဲ့ပါတယ်။အဲ့ဒီပင်လုံစာချုပ်တာကအဲ့မှာကအနိုင်ရှုံးစာချုပ်မဟုတ်ဘူး။ဒန်းတူဤတူတခါနဲ့အဲ့ဒီမှာမျော်မြင်ကြီးမားစွာတံပင်ဆွေးနွေးပြီးတော့ဒါဂတိကုနဲ့ချုပ်ထားတဲ့စာချုပ်ဖြစ်တယ်ဆိုတာအလေးနဲ့အဲ့ဒါတွေကိုကျွန်တော်တို့ယုံကြည်ရမယ်။ဘာဖြစ်လဲဆိုတော့ပိန်လုံစိတ်သပိန်လုံစိတ်သပိန်လုံစိတ်သပြောနေတယ်ပိန်လုံစိတ်သကြောင့်နေဒုက္ခရောက်တာ96နှစ်ရှိပြီပိန်လုံဂတိကုနေကိုလာမှာ1948ခုနှစ်ဖေဖော်ဝါရီလ12ရက်နေ့ကရှမ်းပြည်နယ်ပင်လုံမြို့မှာချုပ်ဆိုခဲ့ကြတဲ့ပင်လုံစာချုပ်ဟာဒုတိယကမ္ဘာစစ်အပြီးမြန်မာပြည်လွတ်လပ်ရေးယူဖို့အသွင်ကူးပြောင်းရေးအစီအစဉ်တွေအတွက်သဘောတူစာချုပ်တစ်ခုဖြစ်ပါတယ်စာချုပ်ထဲမှာတောင်တန်းဒေသတွေကိုသဘောတရားအားဖြင့်ကိုယ်ပိုင်အုပ်ချုပ်ခွင့်ပေးရန်တောင်တန်းဒေသတွေမှာရှိတဲ့ပြည်သူလူထုအတွက်ဒီမိုကရေစီရပိုင်ခွင့်တွေနဲ့အကျိုးခံစားခွင့်တွေရရှိရေးပါရှိပါတယ်ကျွန်တော်ဒီဗမာပြည်ပြည်တော်စုကြီးကဒီဖွဲ့စည်းအုပ်ချုပ်ပုံချူတာပြည်တော်စာဇက်ပေါ်အဲ့ဒီဖွဲ့စည်းအုပ်ချုပ်ပုံရကျင်တော့ဖဲတဲ့ပြည်တော်စုပါပဲဒါပေမဲ့တကယ်အာဏာရတဲ့ကျွန်တော်ဗမာအုပ်စုတွေကဒီစာထုတ်တွေဒီကတိကဝတ်တွေကိုအလေးမထားဘူးလေအလေးမထားလို့ပဲတပြည်တော်စုနေ့နဲ့ဒါသူတို့အုပ်ချုပ်သွားတယ်
เป็นลงสาเจ้ากันในสาเด่นพิจิตรและพิรังสุโกอุชุตุอัสสะกาตะพิรังสนิเนอุชุเกราจาวพิรังสุเทมาปาวินลาจาเรตัยนารีหาตรุเยโกบันอควินเยเรดันดูควินเนกุจมากุพันดีควินเวซงชงลาเกเรลุสุบาเรเป็นลงสาเจ้าหาตะพิรังสนิโกอเชคันทาเรสาเจ้ามหุเปฟัดเรสนิโกอเชคันทาราพิปีอันนิตาราอาพิโนฟัดเรปิรังสุโกตีสาวโพพิจิตรลุตัยนากาวจาวนุกะสุจาปาเร เป็นลูกชายเขาอันนี้ตายก็คุณนะเลี้ยปีทองจะเป็นเฮียอยู่ลูกชายยังไม่ดูเดียวเชื่อกันลูกชายยังสิบปีส่วนใหญ่จะรู้ก็อเมริกาเมียดังตุยจูโกเป็นเบียดังคุยพี่ว่าสิเดเพื่อเรียนปีทองสุดที่ชอบไหมสุรากาเอริหัวเอริเต็มปีเยอะชั่วช้าอันนั้นดีจะรู้ปีทองสุกันลาเรสุดเลยฮะที่ปีทองมาหัวปีทองสุมาลาปองละ ถ้าการมีดูเกิดเหตุดังนี้ดูเกิดจะมาวูดเอาเลยจะรู้ว่าน่าเลยบุรุษเลยปีทองเลี้ยงกูอ่ะรอประมาณปีมาฉันก็เช่นเนี้ยเช่นสาเรปีทองเลี้ยงกูก็สูรุ่งรับเฉพาะเลย เป็นลงสาเจ้าอับยิ่งฟาร์เรปีทองสู้กูที่สาวโพจัวทางกูอยากกู้เงินนักคุณเนี่ยจุลัยน่าต้องเสียดีนี่กาแต่น่าตัวเลยยี่กางสาวนุ่ยเนี่ยลมยาวเนี่ยมีกูยาวชีลาจาร์เรประมาณนั่งไงยี่กางสาวนุ่ยตบอดูโชคสุเกเรมันเนี่ยปลอดสาเจ้าทางกูอยากกู้เงินคุณเนี่ยกาเมทรอทัดตบอดูนี่เจเน่ทางกูอยากกู้เงินเชคุณเนี่ยมารอ ตัวเมื่อกลุ่มตัวตุนี้จะสารรู้กันเลยเป็นลงสาเจ้ารู้ไปอาการเช่นมาพอนายเกจ้าบ่าวสาเจ้าก็ชอบเด็กจันนุ่มมาแอคชั่นไม่ชิวแอคชั่นไม่ชิวสุรากาถ้ากูไม่พิมพ์ในสังเวียไม่สุดเลยไอ้ยาดคู่เทสต์ยังชอบสูบบุหรี่ไอ้เราเลยจันนุ่มมาเทเกวมาเอาเมียเนี่ยเจ้าเนี่ยยี่จีนตุกุกับประมาณลูมิโอซูประมาณลูมิโอตอตอมยามยากาถ้ากูไม่ตีหนึ่ง ตัวเรามันนี่ได้ลูดิสาเจ้าชอบได้ลูดิลาวไปตีละประมาณปีดูเรียมไม่ตีหนึ่ง